Number Jenis tadana ni, netang ayam mazat naku. Kosa dagre thang dunia kone sebi ni, tezang mula zang dia ni nya. Mandalim yu diji dagon yu ne, dagon nai nanda ye. Kalau nyaswa pia, swan long om bue, dhamma tabe nai, dhamma dana kudusin. Jiji dagon yu ne, tamaro pariboga sayong, uchiswi dodira wen, uong ne dodanasu mitasu ne dagawa. Tiya chicken durozen abonduba ne biro, subong jemba julu adi jama dabin buenai. Hoja ado tambu siswa nilai ba amiyati teyaro. Kita ye teyaro ye amiga. Barele jojibo. Tambu siswa nilai ba. Eri teyaro go mo hoja mi. Teyamu bansin pito mure piasin kuro myane dagawa. Yarana myato maruwa shikho jaya ang. Uzenga lenga lemya subire ka dudro zemya ka tong kausi labiro sujaya ang. Buddha Gongyi Samadhi Yongji Myano Lasomo Shikhowa Ipaya Buddha Gongyi Samadhi Yongji Myano Lasomo Shikhowa Ipaya Dhamma Gongyi Samadhi Yongji Myano Lasomo Shikhowa Ipaya Dhamma Gongyi Samadhi Yongji Myano Lasomo Shikhowa Ipaya
တန်ခါဂုံဤစိတ်မာတိယုံကြည်မြတ်တို့လက်စုံမို့ရှိခိုးပါ၏ဖယားတန်ခါဂုံဤစိတ်မာတိယုံကြည်မြတ်တို့လက်စုံမို့ရှိခိုးပါ၏ဖယားကဲယရဏမြတ်သုံးပါးကိုရှိခိုးလိုက်ကြတာယရဏသုံးပါးကိုရှိခိုးပြီးတော့ဒီနေ့ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့အားဥစဉ်နေနဲ့ဒီနေ့ဘာခေါင်းစည်းနဲ့တရားပြောပြဟောပြမလဲလို့ဆိုရင်တရားခေါင်းစည်းကဘာလဲလဲတန်ဖိုးရှိစွာနေလိုက်ပါတဲ့တစ်ခေါက်လောက်ပြောကြည့်ပါအေးဒီတရားတော့ဒီရက်ကွက်ကိုလာပြီးတော့ဟောရတာကတော့အကြောင်းတိုက်ဆိုင်သွားတာလေးရှိလို့ပေါ့နော်။ဘာလေးတွေအကြောင်းတိုက်ဆိုင်သွားတယ်လဲလို့ပြောရင်ဒီနေ့ညဟောမယ်အလှည့်ကြတဲ့ဆရာတော်ဘယ်ဆရာတော်လဲ။ကိုးပွဲရဆရာတော်ရဲ့အလှည့်မူရင်းကနော်။ဦးဇင်းတို့ရဲ့အလှည့်မဟုတ်တဲ့အခါကျတော့ဦးဇင်းတို့ကလည်းပဲမြို့ထဲမှာဒီနေ့ဈေးကြိုနံတရားဝဲရှိတနေ့တနေ့ကိုဦးဇင်းတို့ကနှစ်ပွဲကလည်းပဲဟောခဲ့တယ်နော်တပွဲတပွဲဟောလိုက်လဲအာရပါရချရတာအခုအတန်တော်မှဝင်လာဟုတ်လားအေးအဲ့ဒါကြောင့်မို့တကယ်တမ်းကတော့ဦးဇင်းကနှစ်ပွဲရဲ့လို့တရားကိုဟောခဲ့တယ်နော်တပွဲတည်းပဲဟောပြီးတရက်ပြီးသွားရင်နောက်ရက်ကျတော့ဦးဇင်းတို့ကစာသင်စရာတွေလည်းရှိသေးတယ်နော်အေးအဲ့ဒါတွေကြောင့်မို့တိတ်ပြီးတော့တရားကိုအများကြီးပွဲတွေလက်ခံပြီးတော့ဟိုလက်ခံထားတဲ့ပွဲကတော့နေ့တိုင်းရှိဒါပေမဲ့တရက်ဆိုဘယ်နှပွဲပဲရှိခုဒီနေ့ဘယ်နှပွဲဖြစ်အေးအဲ့ဒါနောက်ကြတဲ့လူဆိုတဲ့အခါကျတော့သိအခြေအနေကောင်းမှမထင်ဘူးဟုတ်လားနော်အေးအဲ့ဒါကြောင့်မို့အတန်ဝင်သွားတာကတော့ဒီနေ့မဟုတ်မနေ့ညကတရားပွဲကြောင့်နော်မနေ့ညကတရားပွဲကမိုက်ကတိတ်ပြီးတော့မဆွဲဘူးကွာနော်မိုက်ကမဆွဲအတန်ကတင်လူတွေကလည်းမေးလိုက်ရင်မဖြေဘူးပြိတ္တရဲ့မနေ့ကတီမိပြိတ္တဟုတ်လားဘာပြိတ္တတွေအေးဒီမှာတော့ဖြေပါတယ်ဟုတ်လားနော်ဟိုမှာမဖြေတဲ့အခါကျတော့ဘာတွေဖြစ်တုံဆိုဘယ်နှပါလဲပြောလိုက်ရင်ကိုမေးကိုဖြေပဲဟုတ်လားအဲ့လိုဖြစ်နေတဲ့အခါကျတော့ပို့ပြီးတော့ပင်မန်းတယ်2 နာရီလောက်ကထိန်အကြောင်းဟောတာဆိုတော့ဒုသူတော်စင်များကထိန်တရားနာဘူးလားအေးကထိန်တရားကနည်းနည်းလေးနဲ့နေတယ်ပြောနော်ကထိန်တရားတွေကနဲ့နေတယ်စိတ်ဝင်စားစရာလည်းမကောင်းဟောတဲ့ကိုတော့လည်းပြင်းဖို့ကောင်းနာရတာကလည်းပြင်းစရာကောင်းဒါပေမဲ့ကထိန်တရားတွေကိုဘာကြောင့်ဟောနေတာလဲပြောရင်ကထိန်ဆိုတာဘာကြောင့်ကထိန်ခင်းတာဘလို့ခင်းမှမှန်ကန်ကထိန်ခင်းတာလဲအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ရှင်းပြရတဲ့အခါရှင်းလင်းချက်ပို့ပြီးတော့များတယ်စုပေါင်း10ချက်တောင်ရှင်းရတယ်ဘယ်နှချက်ရှင်းရမနေ့ကဆို2 နာရီတောင်ကြော်သွားဟုတ်လားနော်အဲ့ဒါမျိုးရှင်းပြလိုက်မှတပွဲတည်းနဲ့ကထိန်ရဲ့သဘောတရားကိုနားလည်သွားတာဟုတ်လားအဲ့ဒါမျိုးတွန်းပြီးတော့ပြောတဲ့အခါကျတော့ဒီနေ့ဘာလာဖြစ်တုံးဆိုတော့အတန်လာဝင်ဟုတ်လားနော်အေးအဲ့ဒါကြောင့်မို့ဒီနေ့ညဒုသူတော်စင်များအားအတန်ဝင်တာမဝင်တာပါထားဟုတ်လားတရားတော့ပြီးအောင်ချီးမြှင့်ခဲ့ရနော်ပြီးခဲ့တဲ့တရားဝဲတော့မပြီးခဲ့ဘူးပြည့်တဲ့ရဲ့နော်ခုရှင်းပြခဲ့တဲ့ဈေးကြိုနန်းကတရားဝဲ10ချက်ရှိတာဘယ်နှချက်နဲ့ပြီးလာလဲ6ချက်နဲ့ပြီးလာဟုတ်လားနော်ဘယ်နှချက်နဲ့ခုဒီမှာဘယ်နှချက်ရှင်းပြမှာလဲဦးဇင်းရဲ့တရားတော်များကတော့နာယုံနဲ့မရရီးနေယုံနဲ့လည်းမရသာဓုခေါ်နေယုံနဲ့လည်းမရဘလို့နာမရမှာလဲပြောရင်ပုံမှန်တိုင်းစလုံးဘယ်နှလုံးနဲ့နာရတော်မှတ်မိသွားနော်သုံးလုံးကဘာတွေလဲနံပါတ်1
Tadine Nava, Panenaya Tadidiyane Nabi, Beboma Tadidiyali Tabiro, Namalelu, Yoye, Hobio, Piatare, Damaye, Boma Tadita, Bema Tadita Area Naga Panenayamle Tamari Diyali Nabiba Tamari Suraga Ayuli Say Tania Mate Bido Nini on Tara Balukoya Tamadi Kudu Rozemiangaro Tiana Nijara Chete Dojo Eri Goye Ayun Ligu Say Ligu Beboma Nini on Tayamle Tiaye Aboma Nini on Tayame Hola Lua di time biro siga ho yao di yao ne so yin time laga phit no ba laga phit ma le time laga phit lai me ho laga phit lai me jin pa laga phit lai me ai di laga mya ko shaung mo so yin tamadi ne nama ba ne na ya ma le salong ba nalong ya number 1 tati ne na number 2 ka the deedy, the maridi, she toy. Not a salonly the longa, like Bima, Duma by him a beam, a salonia, Pinya Nena, Panena. Pinya Suraga, Pagarina, Zana Didi, Penya. Pagarina, Abia Abin, Zana Didi, Babi, Idi Tojong, Penya, Penya, me, Abia Abin, Dida, Dwajong, Parele. Babiora, Abia Absent a low Absent Mahobong Pian, Pianum, Holano, Abia Absent Suraga, Jaja Nana Absent Biora, Varele Bagarina, Muyen Dambe, Abia Absent Tidu Miamalutaya Villa, Jaja Nana Absent, Zana di Tida Babi, Idi Tojong, Penya, Penya, me. Pinya Sura de Yadi. Did I do me pure lie? Did I not Lakayala? Lamakamu, hold the la, Mahopula, Pit in the la, Mapitemula, Eramu, Libiro, Tima, Penya, Holla, no? Erajon, Tiana, Vanena Yamle, Pinya, Najabi Yame, Salon Donlo, Holla, Bari Levio in. Tadine na, Tamadine na, Pinya na, Panalone na yam. Ari don't lonely tabilo, Toturo Zemia, don't long solo, hearty gororo, don't long be on it, do they? Lumatin like it, no? Don't long be hoyala. Ari don't lonely net, Jajanana, Najabiva. Nare abaima, Toturo Zendo, Panachet na Jayam les, who Najet Subon Panachele. Gonziga Barele, Tamushi Swan, Ni Laiba, Barele, Tamushi Swan, Ni Laiba. Aridema, number D, Barele Lubawa, Yagedo Tia Liba, Barele, Lubawa, Yagedo Tia Liba. Now number Nika Bawa Chanda, Sonshon Yadu, Mau, Barele. Awa Chanda, Sonshon Yadu, Mau. Now number 3. Awa Dambu, Mitin Young Dia, Liva, Parele. Now number 4. Siwa Osago, Dambu Shishi, Donchani, Mawa, Parele. Now number 5. Bawago, Dambo Siswa, Nitain do, Varele, Bawago, Dambo Siswa, Nitain do, Subong Banacha Eridema, Uzanya de Yagaro, Bowman Pioretain, Zan Yabo, Mayabo, Pu Yabo, Bada Yiri, Te Biro, Tara Te Zandiamadea, Pudealu Yore, Di Logodara, Logi Logodara, Deamia Yabu Abaima. Ludi Logarema, Dambu Shishi, Nidamaya, Amayara Le Eri Diari Mayagi, Logarema, Chinyan Nija, Tainareka, Yoda, Soda, Nida, Taina,
ကိုဘဝကိုတန်ဖိုးရှိအောင်နေတတ်ဖို့ရရည်ကြည်သလားမကြည်ဘူးလားအဲ့ဒါလေးသိပြီးမှတို့သူတော်စင်များဘာသာရေးလုပ်ရင်ပို့ပြီးတော့ထိရောက်လိမ့်မယ်အနုမို့ဆိုရင်တော့တို့သူတော်စင်များကရိတ်တာသွားလဲပဲတရားအားထုတ်သွားပြီးတော့အားထုတ်လိုက်ရင်တော်တော်များများထမိန်ပြောက်ပြီးတော့ပြန်လာတာမျိုးအင်ကြီးပြောက်ပြီးတော့ပြန်လာတာမျိုးနောက်ဖနက်ပြောက်ပြန်လာတာမျိုးနဲ့ကြုံရတတ်တယ်ဘာလို့ကြုံရလဲအခြေခံသီလမှာမရှိတာဘာမရှိတာလဲအခြေခံသီလမရှိတဲ့အခါကျတော့ဟိုရောက်တဲ့အခါသူများထမိန်ကြည့်လေကောင်းရင်တုတ်ချင်စိတ်ပေါက်ဖနက်လည်းပဲကောင်းရင်လဲချင်စိတ်ပေါက်နော်အဲ့ဒါကြောင့်သွားထိုင်တာကတော့တရားထိုင်တာပဲပြီးသွားတဲ့အခါငါဖနက်တော့အလဲခံလိုက်ရတယ်ငါထမိန်တော့ပျောက်သွားတယ်ငါအင်ကြီးတော့ပျောက်သွားတယ်ဆိုရင်ဘာသာရေးသိက္ခာမကြောက်လားအဲ့ဒါမျိုးတရားအားထုတ်သူမဖြစ်ပါစေနဲ့ဟုတ်လားသွားရင်လည်းပဲတရားအားထုတ်သွားတာကရှုပြဖို့သွားတာဟုတ်ရဲ့လားရှုပြရမယ်နန်းကြတော့ပြပေါ့အတကုံပြလို့ရမရဘူးလားရှုပြရမယ်နေရာကြတော့အလူတန်းသွားရင်ပြလို့မရဘူးလားမင်္ဂလာဆောင်သွားရင်ပြလို့မရဘူးလားတရားအားထုတ်သွားတာကြတော့ယောဂီဝိစုံလေးနဲ့ဘာအဝိစားမှဝိမကိုအဝိစားတွေတော့ပါသွားပြီးတော့ဘာလက်ကောက်မှပါမသွားနဲ့ဘာလက်ဝတ်တန်းစာမှပါမသွားနဲ့တချို့ကကြတော့တရားတာသွားပြီးတော့အားထုတ်တာနော်သူတို့လာနေတာကိုကြည့်လိုက်ရင်စင်များထုခတ်ထားသလားအောင်မရတယ်တချွန်ချွန်နဲ့လာတာမရှိဘူးလားဝစ်ချလိုက်လဲချွန်ပြန်ထားလိုက်လဲချွန်နဲ့မြည်နေတဲ့တရားအားထုတ်သူတွေရှိသလားမရှိဘူးလားအဲ့ဒါမျိုးကြီးမလုပ်ပါနဲ့အဲ့နန်းကဒီနန်းမယ်အဲ့ဒီယရနာပစ္စည်းတွေပြဖို့ရလာတာဟုတ်ရဲ့လားဒီလိုနေရာကြတော့ပြဖို့ရမဟုတ်တော့နော်တရားလာပြီးတော့ရှာတာဖြစ်တဲ့အတွက်ကြောင့်တယောက်နဲ့တယောက်လဲထမိန်ကောင်းအင်ကြီးကောင်းပြိုင်ဖို့လိုရဲ့လားသပင်အလှပပြိုင်ဖို့လိုရဲ့လားပစ္စည်းရပြိုင်ဖို့ဟုတ်ရဲ့လားအဲ့ဒါမျိုးပြိုင်ဖို့လာတာမဟုတ်တဲ့အတွက်ကြောင့်တချို့ကနားမလဲဘူးဖြစ်နေတယ်နော်တရားအထုတ်လာတာတော့မှန်တယ်အဲ့ဒီပုဂ္ဂိုလ်များသည်သွားပြီးတော့တယောက်နဲ့တယောက်ပြိုင်ကြရင်အတင်းဖြင်းလေးပြောကြရင်လည်း10ရက်ကုန်သွားတဲ့လူတွေလည်းရှိတယ်ရှိသလားမရှိဘူးလားတရားအားသွားပြီးတော့အားထုတ်ရင်စကားမပြောရလို့ပြောထိုင်ပါဇက်ကပြောချင်နေတာနော်ပြောချင်တာနဲ့ကိုဖြစ်ပြီးတော့နည်းနည်းလေးလစ်တာနဲ့တပြိုင်နဲ့လက်လေးလှမ်းတူပြီးပြောသလားမပြောဘူးလားငါပြောချင်လို့နည်းနည်းလေးတော့လှုပ်ဆုံးအောင်နားထောင်သမ်းအောင်ဆိုပြီးတော့မပြောရဘူးလို့သတ်မှတ်ထားလေလူကဘာဖြစ်ချင်လေအဲ့ဒါလူသဘာဝပဲမလုပ်ရဘူးဆိုရင်လူကဘာဖြစ်ချင်လှုပ်ချင်တယ်မသွားရဘူးဆိုရင်သွားချင်တယ်အဲ့ဒါလူရဲ့သဘာဝအဲ့ဒီသဘာဝတရားကိုကြော်တက်နိုင်မှအဲ့ဒီပုဂ္ဂိုလ်ဒီလူကောင်းဖြစ်တာပြိတ္တိဘာဖြစ်တာလဲအဲ့ဒါကြောင့်မို့အရေးကြီးတာကလောကထဲမှာနေကြတဲ့အပိုင်းမှာဘာသာရေးနဲ့ပတ်သက်ပြီးတော့ရှင်းလင်းလေးတွေဖြစ်နေဖို့ရအရေးမကြီးဘူးလားအရေးကြီးတယ်လုပ်ငန်းတွေတော်တော်များများသွားပြီးတော့လုပ်တာကြည့်လိုက်ရင်လေဦးဇင်းတို့အပြစ်ပြောတာတော့မဟုတ်အချိုးသိမ့်မကြရလားကြဘူးဟုတ်လားဖះသွားပြီးတော့ဝစ်ချလိုက်လေဝစ်ချတဲ့ပုံကြည့်ပြီးစိတ်တောင်ပြက်တယ်နော်ဖះနန်းသွားပြီးတော့တို့ပစိန်ပေါက်နေတဲ့ပုံစံတိုင်းအဲ့ဒါမျိုးဝစ်ချတာတွေ့ဘူးလားလက်လေးအောက်ထောက်လိုက်ပြီးတော့ခေါင်းလေးနဲ့ဝစ်ချတယ်အကုန်မပါဘူးဒါလေးနဲ့တင်လုပ်နော်3ချိန်တော့ပြည့်သွားတာမှန်တယ်ဝစ်ချတာဟုတ်ရဲ့လားအဲ့ကြောင့်အာနာပါနာဝစ်ချတာတဲ့ပါတယ်လေအဲ့ဒါကြတော့အာနာပါနာနုတ္တိလို့ပြောလို့လည်းရတယ်ဘာနုတ္တိလဲလဲအာနာပါနာနုတ္တိအာနာပါနာအနုတ္တိကအောင်းမေ့တာအမှတ်ရတယ်အာနာပါနာနဲ့ဖရာတရားကိုဒါအောင်းမေ့လိုက်တာအမှတ်ရလိုက်တာတကယ်ဝိချတာဟုတ်ရဲ့လားတကယ်ဝိချတဲ့ပုဂ္ဂိုလ်ကဘယ်လိုဝိချရထီချင်းကြီးဘယ်နှပါထီချင်းကြီး5ပါးနဲ့စနစ်တကျဝိချမှာဟုတ်လားထီချင်းကြီး5ပါးဘာတွေရှေလက်နဖူးတရောင်ဒူး5ဦးညီညွတ်စေတဲ့ဝိချလို့မရဘူးလားအဲ့ဒါမျိုးလေးကြနနာဝိချမှာတကယ်ဗုဒ္ဓဘာသာပေါ့ပြီးရောဝိချရဲဆိုပြီးရောဆိုလို့ချင်းတဖြည်းဖြည်းနဲ့ဘာတွေဖြစ်လာမလဲလို့ပြောရင်
ဝိချခြင်းစိတ်ရှိမှမဟုတ်တော့ဘာဖြစ်မလဲဘာလို့လို့ဆိုသူ့ကြည့်တော့လေအတုအယောင်ကိုကြည့်တော့လေအတုအယောင်ဖြစ်နေရင်အစစ်မှန်နေတဖြည်းဖြည်းနဲ့ကွယ်ကုန်လိမ့်အဲ့ဒါကြောင့်မို့ဝိချလည်းပဲထီချင်းကြီးဘယ်နှပါးနဲ့ဝိချရထီချင်းကြီး၅ပါးနဲ့စီးစနစ်တရားလေးဝိချလိုက်ရတယ်အဲ့ဒါမှတန်မိုးရှိနော်နောက်စိတ်ပရိလေးစိတ်ရင်လည်းပဲကြာကြာနာနာလေးစိတ်လို့မရဘူးလားကြာကြာနာနာလေးစိတ်လို့ရတယ်စိတ်ပရိစိတ်တဲ့အခါတို့သူတော်စင်များဘာတွေနဲ့စိတ်ပရိစိတ်တယောက်ကတော့ဂုဏ်တော်၉ပါးတဲ့နောက်တော့ဘာနဲ့စိတ်သေးလဲဂုဏ်တော်၉ပါးတဲ့ဂုဏ်တော်၉ပါးစိတ်တဲ့အခါတို့ပရိစိတ်နည်းလေးတွေရှိတယ်နော်ကံကောင်းခြင်းတဲ့ပုဂ္ဂိုလ်များပရိစိတ်တဲ့အခါကျတော့တရဏဂုံကရိုးရိုးနဲ့မဟာတရဏဂုံကြီးဆိုတာရှိပါတယ်လေတရဏဂုံနဲ့မဟာတရဏဂုံဆိုတာရှိတယ်ရိုးရိုးနဲ့စိတ်လိုက်ရင်အဲ့ဒီပုဂ္ဂိုလ်ကဗုဒ္ဓံတရဏံခိစ္ဆာမိစိတ်လို့မရဘူးလားနောက်တစ်ခုကဓမ္မံတရဏံခိစ္ဆာမိနောက်တစ်ခုကသံဃံတရဏံခိစ္ဆာမိဆိုပြီးတော့အဲ့ဒါမျိုးတစ်လုံးတစ်လုံးနဲ့စိတ်လို့မရဘူးလားအဲ့ဒါဆိုရင်ပုံမှန်စိတ်နော်အဲ့ဒီထဲမှာမဟာတရဏဂုံပုံစံမျိုးနဲ့စိတ်လာရင်တော့ကံကောင်းခြင်းတဲ့ပုဂ္ဂိုလ်ကဘလို့လေးထားစိတ်လို့ဇီဝိတပရိယန္တံဗုဒ္ဓံတရဏံခိစ္ဆာမိတဲ့ပါတယ်လေဇီဝိတပရိယန္တံဗုဒ္ဓံတရဏံခိစ္ဆာမိဇီဝိတပရိယန္တံအသက်ရှင်နေသမျှကာလပတ်လုံးဗုဒ္ဓံတရဏံခိစ္ဆာမိဖရာကိုယ်ဝယ်စိကပ်ပါ၏ဇီဝိတပရိယန္တံဓမ္မံတရဏံခိစ္ဆာမိဆိုမြန်မာလိုပါပြောအသက်ရှင်သမျှကာလပတ်လုံးတရားကိုကိုယ်ဝယ်စိကပ်ပါ၏ပါပြောတန်ဃာကိုကိုယ်ဝယ်စိကပ်ပါ၏တဲ့အဲ့ဒါမျိုးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီမဟာတရဏဂုံနဲ့စိတ်တာဘာနဲ့စိတ်တာလဲအဲ့ဒါမျိုးလေးတွေစိတ်ပေးရင်လည်းပဲတို့သူတော်စင်တို့ရဲ့တဏိတာဘဝသည်တန်မိုးရှိသလားမရှိဘူးလားအဲ့ဒါကြောင့်လင်းလာတာနဲ့တပြိုင်နက်ကံကောင်းခြင်းတဲ့ပုဂ္ဂိုလ်များစီးပွားတက်ခြင်းတဲ့ပုဂ္ဂိုလ်များသည်ရေခွက်လေးကိုခတ်လိုက်တာနဲ့တပြိုင်နက်အဲ့ဒီရေခွက်မှာနော်တရဏဂုံလေးရွတ်ပေးလိုက်ရတယ်ဘယ်လိုရွတ်မလဲဗုဒ္ဓံတရဏံခိစ္ဆာမိအဲ့ဒါမျိုးလေးပြီးမှမလုပ်ရလဲမျက်နှာသေးရတယ်အဲ့ဒါဆိုရင်မျက်နှာစမ်းပွင့်မှလိမ့်မယ်ဘာပွင့်မှလဲစမ်းပွင့်မှဆိုတော့တပည့်တော်အတွဲတွေမြန်သိအဆင်ပြေမှလားဗျာဆိုအဲ့စမ်းပြောတာမဟုတ်အကုန်ပြောတာနော်လက်လက်ပါစမ်းနေမရှိဘူးလားအဲ့ဒီစမ်းနေတို့သူတော်စင်များပွင့်ညင်လို့ရှင်ရင်မနဲ့လင်းလာတာနဲ့တပြိုင်နက်ရေခွက်မှာအဲ့ဒါမျိုးလေးနဲ့လှုပ်ပြီးမှမျက်နှာသေးအဲ့ဒီပုဂ္ဂိုလ်ဒီကံတကယ်ကောင်းသလားမကောင်းလားအဲ့ဒါမျိုးလေးမင်္ဂလာလေးနဲ့အဲ့ဒါအိယာထပြီးတော့ဘာသာရေးလေးတွေလှုပ်ပြီးရင်တနေ့တဲ့တနေ့စိတ်ဓာတ်တွေကြည်တဲ့ကြည်လာလိမ့်ဘဝရဲ့တန်ဖိုးကိုလည်းနားလေတဲ့ပို့ပြီးတော့နားလေလာလိမ့်မယ်အဲ့ဒီလိုမှမဟုတ်ရင်တော့အဆင်ပြေရလားအဲ့ဒါကြောင့်မို့တန်ဖိုးရှိစွာနေလိုက်ပါဆိုတဲ့ဒီကောင်းစီရဲ့အောက်မှာဦးဇင်းကလူဘဝမှာတန်ဖိုးရှိနေစေခြင်းတာဘာနေစေခြင်းတာလဲတန်ဖိုးရှိနေစေခြင်းလဲဆိုတော့တို့သူတော်စင်တို့ဘာတွေသိထားတဲ့လဲလို့ပြောရင်လူဘဝမှာရခဲ့တဲ့တရားတွေသိထားတဲ့နဲ့ဘာတွေသိထားတဲ့လူဘဝမှာကဲတို့သူတော်စင်များဘာတွေရခဲ့လဲဘာတွေရခဲ့လဲငွေတွေရခဲ့ပါတယ်ခင်ဗျာရွှေတွေရခဲ့ပါတယ်ခင်ဗျာရခဲသလားမခဲဘူးလားခဲရင်နဲ့အဲ့ဒီတရားတွေဒါပေမဲ့ဗုဒ္ဓပြောတဲ့ရခဲ့တဲ့တရားကတော့အဲ့ဒါမျိုးပြောတာမဟုတ်ဗုဒ္ဓရဲ့တရားများသည်သူသိပြီးသားတရားမဟုတ်သူ့တဲ့ပို့ပြီးတော့လူသိသူသိတဲ့မြင့်သလားမမြင့်ဘူးလားဗုဒ္ဓကပြောတဲ့ရခဲ့တဲ့တရားဆိုတာကနံပါတ်1ဘာတိရခဲ့တယ်လဲပြောရင်တရားသောနိလန်းဖြင့်စီးပွားဖြစ်လာဖို့ရခဲရင်တယ်တဲ့ပါတယ်လေတရားသောနိလန်းနဲ့စီးပွားဖြစ်လာဖို့ရခဲရင်တယ်တဲ့အဲ့ဒါတို့သူတော်စင်တို့အတိဆုံးခဲရင်သလားမခဲရင်ဘူးလား
အဲ့လိုဆိုတော့အပြင်အားဖြင့်ကြည့်လိုက်ရင်စီးပွားရေးလုပ်တဲ့အပိုင်းမှာမတရားမှုတွေတော်တော်ပါတယ်လို့အဓိပ္ပာယ်ထွက်သလားမထွက်ဘူးလားအားကြောင့်မို့တရားသောအားဖြင့်စီးပွားဖြစ်လာဖို့ရာခဲရင်တယ်ဆိုလောကလူသားမှာသွားပြီးတော့ကြည့်လိုက်ရင်စီးပွားရေးလုပ်နေကြတာတော့မှန်တယ်အဲ့ဒီစီးပွားသည်အပြစ်မကင်းတဲ့စီးပွားရေးတွေရှိသလားမရှိဘူးလားအပြစ်မကင်းတဲ့စီးပွားရေးတွေရှိတယ်ဘုရားကစီးပွားရေးလုပ်တဲ့အပိုင်းမှာမလုပ်အပ်တဲ့စီးပွားရေးတွေဘာတွေဖြစ်ဘယ်နှပါးရှိ၅ပါးရှိတယ်ဘာတွေမလုပ်ခိုင်းတာလဲကဲနံပါတ်1ဘာနာတိပါဒအဲ့ဒါ၅ပါးသီလကြီးဟုတ်လားနော်စီးပွားရေးလုပ်တဲ့အပိုင်းမှာမလုပ်ရတဲ့စီးပွားရေးရှိသလားမရှိဘူးလားနံပါတ်2လက်နက်အယောင်းဝယ်နဲ့စီးပွားရေးမလုပ်အောင်ပါတယ်လေလက်နက်အယောင်းဝယ်ဆိုအိမ်မှာလာကြည့်ရှင်မရဘာလက်နက်မှမရှိပါဘူးဖေဟာလို့ပြောเสียရှိတယ်လက်နက်ဆိုတော့ပြစ်တဲ့ခတ်တဲ့လက်နက်လည်းပါတယ်ဒုတ်တွေဓားတွေလည်းပါတယ်ပါသလားမပါဘူးလားအဲ့ဒါတွေရောင်းချပြီးတော့ဗုဒ္ဓကစီးပွားရေးမလုပ်ပါနဲ့နောက်နံပါတ်2ကဘာနဲ့စီးပွားရေးမလုပ်ပါလူကုန်ကူးပြီးတော့စီးပွားရေးမလုပ်အောင်ပါတယ်လေလူကုန်ကူးပြီးတော့စီးပွားရေးမလုပ်အောင်ခုလောကထဲမှာလိုက်ပြီးတော့ကြည့်ရင်လူကုန်ကူးပြီးစီးပွားရေးလုပ်တာတွေရှိသလားမရှိဘူးလားရှိတယ်ဟုတ်လားမိန်းကလေးများကိုလိုက်ပြီးတော့ငွေနဲ့ဆွဲပြီးတော့မိဘကိုငွေပေးဒီကလေးအလှရှာပေးမယ်ဆိုပြီးတော့ခေါ်သွားပြီးသွားတာနဲ့တပြိုင်နက်ကလေးရောင်းစားတာရှိသလားမရှိဘူးလားအဲ့ဒါလူမောင်ခိုလုပ်တာဘာလုပ်တာလဲအဲ့ဒီအမျိုးနဲ့စီးပွားရေးလုပ်မစားပါနဲ့နံပါတ်1လက်နဲ့ရောင်းဝယ်နဲ့စီးပွားရေးမလုပ်နဲ့နံပါတ်2ကလူမောင်ခိုနဲ့စီးပွားရေးမလုပ်နဲ့နောက်နံပါတ်3ကျတော့သားစိန်5စိန်တက်ဖြတ်ရောင်းချပြီးစီးပွားရေးမလုပ်နဲ့တဲ့ပါတယ်လေလောကကလှုပ်တဲ့လူတွေရှိသလားမရှိဘူးလားအေးရှိတဲ့လူကလည်းရှိတဲ့အလျောက်သူ့အကျိုးပေးနဲ့သူပဲဒီဟာတွေကိုရှောင်နိုင်ရင်လည်းပဲရှောင်နိုင်တဲ့အလျောက်သူ့အကျိုးပေးနဲ့သူဖြစ်ဘူးလားအဲ့ဒါမလုပ်ရမယ့်စီးပွားရေးနံပါတ်1ကလက်နက်အယောင်းဝယ်နံပါတ်2ကလူမောင်ကိုနောက်နံပါတ်3ကသားစိန်5စိန်ပါတယ်လေအေးနောက်တစ်ခုကကျတော့သေအရက်တဲ့ပါတယ်လေတို့အခုခေတ်ထဲလိုက်ကြည့်ရက်ဆိုင်တွေပေါ်သလားမပေါ်ဘူးလားပေါ်တယ်ညနေပိုင်းသွားကြည့်ရင်တို့မြန်မာလူမျိုးအရက်တောက်သလားမတောက်ဘူးလားသွားပြီးတော့ကြည့်လိုက်ရင်ကုသိုလ်များလုပ်နေတာလားအောင်မရတယ်ဟုတ်လားနော်တန်းစီပြီးတော့ဆယ်ဘိန်းလေးတွေဝင်ပြီးတောက်သွားတယ်မရှိဘူးလားအေးအလုတ်လေးပြန်လာတကားတွေကိုဦးဇင်းတို့ကမေးကြည့်တကားတော့ဒီလောက်ပင်ပန်းလှုပ်ထားတဲ့ဟာတွေကဒီလိုတောက်ပြီးတော့ပြန်တယ်ဆိုတော့မဆုံးရှုံးဘူးလားလို့သူ့ကိုမေးကြည့်သူကမေးကြည့်တဲ့ကအကြောင်းပြတာလေးရှိတယ်နော်ဘာအကြောင်းပြသွားလဲပြောရင်ရှင်ဘုရားတို့မြင်တာကတာမန်ဘုရားတဲ့ဗါတယ်လေရှင်ဘုရားတို့မြင်တာကတာမန်ဘုရားတကားတော်ကဘလူတွေမြင်နေလို့ပြောတော့ရှင်ဘုရားဒီလိုလေးမှတပည့်တော်ကတောက်မပေးရင်နောက်နေ့အလုတ်ဆင်းနိုင်မှာမဟုတ်ဘူးတဲ့ဗါတယ်လေနောက်နေ့အလုတ်ဆင်းနိုင်မှာမဟုတ်ဘူးဘုရားတဲ့နော်နောက်နေ့အလုတ်ဆင်းနိုင်မှာမဟုတ်ပါဘူးဆိုတကားတော်ဘလို့ဖြစ်လို့တပည့်တော်တို့ကတဏီကုံလုပ်ငန်းလုပ်ရတာဆိုတော့ဒီလိုလေးတောက်ပေးလိုက်မှအညောင်းနေပါလေပြည်သွားတာဘုရားတဲ့ဘာတွေပြည်သွားတာလဲဒီလိုသူတို့ကအကြောင်းပြတော့လည်းပဲဦးဇင်းတို့ကလည်းဒီလောက်ကြီးလည်းပဲသူတို့လူတဏီကုံတဏီကံအပင်ပန်းခံပြီးတော့အလုံးမလုံးဘူးတော့ကြကြနာနာတော့မသိနော်ဟုတ်သလားမဟုတ်ဘူးလားတော့ကိုယ်တိုင်ပဲသိလိမ့်မယ်ဟုတ်လားအဲ့ဒါကြောင့်မို့ဗုဒ္ဓကဘာနဲ့စီးပွားရေးမလုပ်အောင်သေးအယောင်းဝယ်နဲ့စီးပွားရေးမလုပ်အောင်ဘယ်နှချက်ရှိသွားဘာတွေလဲပြောရင်သေးရဲ့နဲ့စီးပွားရေးမလုပ်အောင်နောက်တစ်ခုကအစိတ်နဲ့အယောင်းဝယ်နဲ့စီးပွားရေးမလုပ်ရဘူးတဲ့ဗါတယ်လေအစိတ်အယောင်းဝယ်နဲ့စီးပွားရေးမလုပ်ဘူးကိုယ့်ပစ္စည်းကိုဒီအစိတ်ကိုတင်ထားရင်ရောင်းလိုက်လို့တယောက်ကဝယ်သွား
အဲ့ဒီအစိတ်နဲ့သူတော်ဘာသေးတယ်လို့ဆိုရင်ကိုယ့်အပြစ်ကင်းရလားအေးအဲ့ဒါကြောင့်မလုပ်ရမယ့်စီးပွားရေးဘယ်နှမျိုးတယ်လဲမှတ်မိရဲ့လားကဲဘာတွေလဲလဲစိတ်အယောင်းဝယ်နဲ့စီးပွားရေးမလုပ်အောင်အဲ့ဒါစုပေါင်းဘယ်နှချက်ဒီလုပ်ငန်းတွေလုပ်လို့စီးပွားရေးဖြစ်လာတဲ့ပုဂ္ဂိုလ်ဒီတရားသောအားဖြင့်စီးပွားရေးဖြစ်လာတယ်လို့ပြောလို့ရရလားတချို့ကကြတော့အဲ့လိုမဟုတ်ဘဲနဲ့တို့လူလောကမှာနေပြီးတော့သန္နာဂတိရှစ်တဲ့အတွက်ကြောင့်အာဂတိလိုက်တယ်ဒေါသဂတိမုန်းတဲ့အတွက်ကြောင့်အာဂတိလိုက်တယ်ဗျာဂတိတချို့ကကြောက်လို့အာဂတိလိုက်တယ်မောဟဂတိချို့ကမသိလို့အာဂတိလိုက်တယ်အာဂတိတွေနဲ့စားတော့နေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီတရားသောအဖြစ်ဟုတ်ရဲ့လားသူတော်ဘာကမရှိမဲ့ရှိမဲ့လှုပ်လိုက်ပေးလိုက်တဲ့ငွေလေးနဲ့ကိုကနေကားကြီးဝယ်စီးတန်မိုးရှိရဲ့လားအေးအဲ့ဒါမျိုးဟိုလူကပေးတာနဲ့ဒီလူကပေးတာနဲ့တဲ့ကားကြီးဝယ်စီးထိုင်တော့နောက်ကစာကတ်ထားဖို့ပဲအများကောင်းမှုလို့တတ်ထားဟုတ်လားနော်ဘာကောင်းမှုဖြစ်သွားအများကောင်းမှုဦးဇင်းတို့ခုဘုန်းကြီးတွေကားကြတော့နောက်မှာဘာတွေရေးထားအများကောင်းမှုရေးမထားဘူးလားဒါဦးဇင်းတို့ကအများကောင်းမှုဟုတ်လားဘာနဲ့အများကောင်းမှုလဲပြောရင်အားလုံးသောဗုဒ္ဓဘာသာများကစုပေါင်းပြီးတော့လှူသလားမလှူဘူးလားအဲ့ဒါဘာလို့လှူတာလဲလို့ပြောရင်ဘုန်းကြီးဖြစ်လို့လှူတာဘာလို့လှူတာလဲဘုန်းကြီးဖြစ်နေတဲ့အတွက်ကြောင့်ဗုဒ္ဓသာသနာမကွယ်အောင်မပြောက်အောင်သူတို့ကနေထိမ့်သိမ်းထားတာပဲဆိုတဲ့ရည်ရွယ်ချက်နဲ့ကိုယ်သာကားမစီးနိုင်တာကိုယ်ွယ်နေကြတဲ့ဆရာတော်များကိုကြတော့ကားစီးရအောင်လှူထားတာတွေမရှိဘူးလားဦးဇင်းတို့ကတော့ရှင်းရှင်းတက်ထားတာနောက်ကဘလို့တက်ထားလဲအများကောင်းမှုလို့တက်ထားတာနော်ဘာလို့ဆိုဝိုင်းလှူလို့လူလောကမှာနေပြီးတော့သူတော်ဘာစီကဟိုလူစီကမတရားသောအဖြစ်ရဒီလူစီကမတရားသောအဖြစ်ရရင်ဝယ်စည်းရင်လည်းနောက်ကဘလို့တက်ရဦးဇင်းတို့ကျောင်းနေမှာကြတော့စုပေါင်းပြီးလှူတော့ဘလို့တက်ထားလဲအေးကိုကမတရားသောအဖြစ်ရထားတဲ့ဟာနဲ့စောက်တယ်ဆိုရင်အိမ်ကိုဘလို့တက်ရမှာလဲအများကောင်းမှုတက်ရမှာပဲမတက်ရဘူးလားအေးအဲ့ဒါကြောင့်မို့လောကထဲမှာလိုက်ပြီးတော့ကြည်လိုက်ရင်တရားသောအဖြစ်စီးပွားရေးရှာမှဘဝဆိုတာကတဘဝတည်းမဟုတ်ဘူးပြည့်တဲ့တည်းတဘဝတည်းဟုတ်ရလားဒီဘဝပြီးနောက်ဘဝနောက်ဘဝပြီးနောက်ဘဝမဆက်ရဘူးလားအေးတချို့ပုဂ္ဂိုလ်များကြတော့စီးပွားရေးရှိကားအကောင်းစားနဲ့တိုက်ကြီးကလည်းဟိန်းနေတရားသောအဖြစ်ရှာဘလို့ရှာတာလဲတရားတဲ့နီလန်းအဖြစ်ရှာပြီးတော့ကြီးပွားတိုးတက်သွားတဲ့လူတွေအားကြစရာမကောင်းဘူးလားအဲ့ဒါမျိုးလူကိုအားကြရမယ်အဲ့ဒါမျိုးလူကြည့်ပြီးတော့ငါလည်းတနေ့ဒီလိုအိမ်လေးကနေဒီလိုတိုက်ကြီးဖြစ်အောင်လုပ်ရငါလည်းပဲဒီလိုကားမရှိတဲ့အဆင့်ကနေကားရှိတဲ့အဆင့်ကိုတရားသောအဖြစ်ရှာဖွေလို့မရဘူးလားအေးဦးဇင်းတို့တရားဟောတယ်ဆိုတာကအဲ့ဒီအတွက်ဟောတယ်ဟုတ်လားတနည်းအားဖြင့်ပြောရင်တော့ပစ္စုပန်နေမကြည့်ပါနဲ့တန်တရာကိုလည်းကြည့်ရဘယ်ကိုလည်းကြည့်ရမလဲတန်တရာကိုလည်းပဲကြည့်ရမယ်အဲ့ဒါကြောင့်မို့စီးပွားရှာတဲ့အပိုင်းမှာဗုဒ္ဓကတရားသောအဖြစ်စီးပွားဖြစ်ထွန်းလာတာကခဲရင်တယ်တဲ့ဗါတယ်လေတရားသောအဖြစ်စီးပွားဖြစ်ထွန်းလာဖို့ရန်ခဲရင်တယ်ကဲပြောကြည့်ပါဦးဗါတယ်လေနောက်နံပါတ်2ကျတော့တရားသောအဖြစ်အချမ်းရံပရိသတ်ရဖို့ရခဲရင်တယ်တဲ့ဗါတယ်လေခဲရင်သလားမခဲရင်ဘူးလားခဲရင်တယ်ဟုတ်လားတရားသောအဖြစ်အချမ်းရံပရိသတ်ရဖို့ဆိုတာပရိသတ်ကလည်းပဲကြောက်လို့သွားပြီးတော့လှုပ်ပေးနေရရင်မဟုတ်တော့ဘူးဟုတ်ရဲ့လားအေးငါဒီလိုမလုပ်ရင်တော့ငါခံရမယ်သွားလှုပ်ပေးမှဆိုပြီးတော့အချမ်းရံဖြစ်နေရရင်မဟုတ်ဘူးအိမ်နေမှာသွားပြီးတော့ကြည်ရင်ချို့ဆိုင်ဖွင့်ထားတာချို့စက်ရုံဖွင့်ထားတယ်မရှိဘူးလားတပည့်သားတွေမရှိဘူးလားကိုလက်အောက်ကလုံနေကြတဲ့လုပ်ငန်းတွေအသီးသီးလုံနေကြတဲ့အလုပ်သမားတွေမရှိဘူးလားအဲ့ဒီအလုပ်သမားများကအလုပ်ရှင်ကိုချစ်တာကိုလည်းပဲတို့သူတော်စင်များတွေ့ဘူးလိမ့်မယ်
Choga lotion a mean candidate, Lotamari level, do bula. The Yando object, a Chanya Yabo sui. Eri a load the map shit there, Bogu Miago, Maya, a load the mabe, so be tea time piet tala, Yayala. Mayavu, Dubowago, a Miran Gibio, a Sempiela. Tiluli lonely there, through Jamma Yiri. Chodemian Duamala. Masa Yoma, Loya, Rumia, Nina, Nidala, Lotion, GB, Eri, a lotion, Janet, Lodamamiaga, Chetalam Chibula. Eramu, a tree a yam, Tayabo, Apin, Yare, a tree a yam, Barele. Arilu Mobane, Men Azaga, not Town Tom, a town choke the lime, men swell I men, low lie, Eramu, Tayara Hoyala. Aramu Chidwa, Chojero, Siwa Lojara, a lotion pit, Bogoga Nebiro, a pine kind haradim, Sivula, she there, Chok Mabone and Dainta, Chung Wijo Biro Tota, Sivula, made Twabi, Naga Light Pama, so Viro, Zo Lodarim, Sivula, Aramu in Siwa, Low Biro, a Chanya Yao, Aramu, Zo, a Chanya, Maloya, Pamaloa, So a Chanya Maloya, Arajamu, Bodaga, Tayado Apin, a Chanya Yashibuya, Kayene, Barele. The Lubogo Mujaro, Chanya Yadaledo, Sitagale, Mimia. Go ye Bawa do a Jidu, Dumian, Bawa do a Jibido, Lansau de Siula, Miamia Darane, Lansau de Bogojaro, do the Kugu. Lure Chites in Dambido to be the guy Yaudalama Yaula Ara Tayado Apin a Chanya Yad Alodale Arajam Bodaga Jagere Yaku Nakushi Dwale Nakushi Dwai Number Dega Tayado Nilabian Siwa Pilaboya Kayene Number Nega a Chanya be the Yaboya Kayene. Now number 3 Jaro at the Shibuya Kayene Parele Logarema Labiro Chi Ku Shirunga Bogu Miagara at the Konase Shise Kuzene Tono Momone Nilu Tailu Jamai Gong Nilu Mashiri Dikilu Jilaya the Lize Lao Swingo Simbiela Bari Chilla Jara Ledoin, Kujin Ari Nela, Bari Nela Kujin Dia Ari Nela Bido. The Pidin, Duale, Navadila Malo, Kuale, Navadila Malo, Maloyan Maloyan, who a Yijiraga, Dunanga yet, Nitasu, Tauda, Bide, Palodale Nyanya Taula, Bogodi, the Pidin, Jamai, Tidalam Tibula. Tibido, Sazaya, a golo nina like that, Nina Ula, Jamayeti, Tibido, the Pivin and Mitazu Siwaile, a gonja, Jayen, neve, Arab, Papizo, the Semuti, Yaude, Yaudalam Yaula, a year, Joye, we Tobido, Gonyaro, Nanjaro, Ken, we Tosia, Sivila, Arajamu, Logarema, but they men, Canavan Linen, they do Shivla. Arajan Logarema, Kayan the Lebioye, at the Shibuya, Kayan, Barele, Abanacheya, Ke Barilebioye, at the Shibuya, Kayan. Now Lubowagani, the Dwabi, Konya, Dugadi, Yapuya, Kayene, Parele Lubowagani, the Dwaye, Konya, Dugadi, Yapuya, Kayene, Kayanam Kayanga Louis Lungani, Libiro, Chichi. Go load the Lunganiga, Agudu, Makimuelo, Suyin, Eri Bogodi, Tabawa, Sabi, Bidwara, Nadalam Naula. Bawa Damushi Yella Lusuraga, Tabaware, Jibiro, Lansawino, Aramu, Pitade Dandaraba, Jibiro, shouted Bogo, Mujero. The Chomia, Dilaye, Pisobamale, Jaja Nanali, needed. Dilo Jaja Nanali, need Hare, Dandarada, Suinzia, Shivila
နောက်ဘဝမှာဒုက္ခတိမကောင်းတဲ့ဘုံဌာနရောက်ဖို့ရလမ်းရှိရလားအဲ့ဒါမျိုးလူတွေကိုကြည့်ပြီးတော့အားကြပြီးနေပါသူလည်းပဲဟာခိုးတာဝတ်တာပဲငါလည်းပဲခိုးမှာပဲမလုပ်လိုက်ပါနဲ့သူလည်းပဲတတ်တာဖြတ်တာပဲငါလည်းတတ်လိုက်မှာပဲမလုပ်ပါနဲ့သူလည်းလိန်ညာစားနေတာပဲငါလည်းပဲလိန်ညာစားမှာပဲလို့မလုပ်လိုက်နဲ့သူလည်းပဲတောက်တယ်ငါလည်းပဲတောက်မှာပဲလို့မလုပ်လိုက်နဲ့တကယ်တမ်းကတော့ဘဝဆိုတာလာတော့ကလည်းပြန်ထွက်တော့လေကြားရဲမယ်ကြားကာလာလေးကယာယီလေးခဏတွေ့နေကြတာပြီးသွားရင်ဇနီးမယားဘလောက်ချစ်တယ်ပြောပြောထားခဲ့ရတို့ကွဲတာကအသေးကွဲနဲ့အရှင်ကွဲနှစ်ကွဲပဲရှိတယ်နော်ဘာနဲ့ပါလဲဒါပဲသေးကွဲကွဲတာရှိတယ်ရှင်ကွဲကွဲတာရှိဘူးလားအေးအဲ့ဒီလိုနဲ့ခဏပန်းလေးနေလာရတဲ့ဒီဘဝအခိုက်တန်လေးမှာအကုသိုလ်တွေအများကြီးရပြီးတော့နေလိုက်ရင်တန်တရာအတွက်ကြောက်เสียမကောင်းဘူးလားအေးအဲ့ဒါကြောင့်တယောက်သေးလာတဲ့ဩငါလာတော့ကလည်းတယောက်သေးပြန်ထွက်တော့လဲငါတယောက်သေးထွက်ရမှာဆိုတာခေါင်းထဲမှာအမြဲတမ်းထည့်ထားတဲ့နဲ့ထွက်သွားရင်အထုပ်လေးဘယ်နှထုပ်နဲ့ထွက်ရနှစ်ထုပ်နဲ့ထွက်ရမယ်တဲ့ဟုတ်လားဘာလေးနဲ့ထွက်ရကုသိုလ်ထုပ်နဲ့အကုသိုလ်ထုပ်ဘာထုပ်နဲ့ဘာထုပ်လဲကုသိုလ်ထုပ်နဲ့အကုသိုလ်ထုပ်ဒီအထုပ်လေးနှစ်ထုပ်နဲ့မထွက်ရဘူးလားထွက်ရတယ်ကောင်းတဲ့အထုပ်လေးနဲ့မကောင်းတဲ့အထုပ်လေးကောင်းတာလေးတွေများများလှုပ်ထားရင်တော့အဲ့ဒီပုဂ္ဂိုလ်ဒီသူဂတိဘဝကောင်းတဲ့ဘုံဌာနရောက်လိမ့်မယ်မကောင်းတာတွေအများကြီးလှုပ်ထားတဲ့ပုဂ္ဂိုလ်ကတော့ရောက်နိုင်ရဲ့လားအေးအဲ့ဒါကြောင့်လောကထဲမှာစီးပွားရှိလို့လည်းပဲအထင်ကြီးစရာမရှိဘူးပညာတက်လို့လည်းပဲအထင်ကြီးစရာမရှိဘယ်လိုမှအထင်ကြီးရမှာလဲပဲကိုခြင်းအားကောင်းနေမှအထင်ကြီးရဘာမှလဲနေတဲ့တိုက်ကြီးကိုထင်ကြီးရမှာလားဝတ်ထားတဲ့အင်ကြီးတွေထင်ကြီးရမှာလားစီးနေတဲ့ကားထင်ကြီးရမှာလားသူ့ရဲ့ဘဝအဆင့်တန်းကိုထင်ကြီးရမှာလားဘာကိုထင်ကြီးရကိုခြင်းတရားကောင်းဖို့ရအရေးကြီးတာဦးဇင်းတို့ကတော့စီးပွားရေးကြတာကိုမကြောက်ဘူးဘာကိုကြောက်တယ်လဲလို့ပြောရင်ကိုခြင်းတရားပြတ်မှာကိုကြောက်တာဘာကိုကြောက်လဲပထမလူချင်းကိုချင်းပြက်လေပြီးသွားရင်ဟောသာသနာနဲ့ပတ်သက်ပြီးထိကြိုက်တာတွေအကုန်ဖြစ်ကုန်လိမ့်မယ်ဖြစ်သလားမဖြစ်ဘူးလားဒီခက်ထဲလိုက်ကြည့်လိုက်တော့ဘုန်းကြီးတောင်လာလိန်တာတွေရှိတယ်ရှိသလားမရှိဘူးလားအဲ့ဒါဘာတွေပြက်ဘုန်းကြီးတွေကိုလာလိန်တဲ့ဇလန်းတွေကြားဘူးလားဟုတ်လားအများကြီးရှိတယ်ဦးဇင်းတို့နဲ့သိတဲ့ဘုန်းကြီးတစ်ပါးလိန်သွားတာဆိုတော့တော်တော်စနစ်ကြနော်ဘယ်ချိန်လောက်မှလာပြီးတော့လိန်သွားတယ်လဲလို့ပြောရင်ဝါဆုကန်နီးဝါဆုကန်နီးရောက်တဲ့အခါကျတော့တို့ဘုရားဘာသာတွေကဘာသင်္ကန်းကတ်လက်ရှိဝါဆုသင်္ကန်းကတ်လက်ရှိတယ်ဆိုတော့တကားတူကအဲ့လိုပဲရောက်ချတာနော်ရောက်ချလာပြီးတော့ရှင်ဘုရားတပည့်တော်လက်ပြန်ဝါဆုသင်္ကန်းကတ်ချင်တာဘုရားတဲ့တပည့်တော်ရဲ့မွေးနေ့နေလဲစုံနေလို့တဲ့ပါတယ်လေမွေးနေ့နဲ့ဆုံလို့ဝါစင်ကိုသင်္ကန်းလေးကတ်ချင်ပါတယ်ခင်ဗျာဒါပေမဲ့ဖြုံးငနေစီစဉ်ရမှာဆိုတော့တပည့်တော်ကအစီစဉ်ဘာမှလုပ်ထတာမရှိတော့အရှင်ဘုရားစီကပဲအရင်ဆုံးယူသွားရမှာတဲ့ဗါတယ်လေတပည့်တော်ကကတ်ရင်လည်းပဲရှင်းရှင်းကတ်တာဗျာတဲ့ခါတိုင်းလည်းပဲတကယ်လို့စွန်းများကတ်ပြီးဟဲ့လို့ဆိုရင်အိမ်ကတပည့်တော်တို့စားနေကြတောက်နေကြခွက်တင်နဲ့မကတ်ဘူးတဲ့အဲ့ဒါကြောင့်မို့အရှင်ဘုရားနက်ပြန်တပည့်တော်ဆုံးကပ်မှာဖြစ်တဲ့အတွက်၅ပါးဖရာတဲ့ဘယ်နှပါးတယ်၅ပါးဆိုတော့တိုက်ပကံများလည်းပဲ၅ချက်ဘယ်နှချက်တည်းလဲနောက်ဒီလိုဟင်းညိုကလည်းပဲကြာကြာနာနာလှုပ်ထားတာဆိုဟင်းညိုပကံကြီးကတစ်ချက်ဟုတ်လားနော်ဟင်းညိုပကံကြီးကတစ်လုံးဖရာတဲ့ဗါတယ်လေအေးအဲ့ဒါစုပေါင်းတပည့်တော်10ခွက်လောက်ကပ်မှာပါဖရာဆိုပြီးတော့ခွက်လေးတွေရောအကုန်ပတ်ပြီးတော့ငှားပါနော်ဘုန်းကြီးကအစ်စ်တောင်ထည့်ပြီးမင်းရောက်ချူကြီးယူသွားလိုက်အောင်ဘာကြီးပါယူသွားလိုက်အောင်ရောက်ချူကြီးပါယူသွားလိုက်အောင်တဲ့တကားလည်းပဲအချင်းနေကြည့်လိုက်တော့ဒီလောက်သဘောကောင်းတဲ့ဘုန်းကြီးဆိုတော့ငါဆက်လိန်လို့ရပြီဆိုတော့နောက်ထပ်ဘာတက်တော့ဆိုတော့အရှင်ဘုရားတို့နောက်ရက်တွေလည်းပဲဖုံးပေးဖို့ရအတွက်တပည့်တော်အိမ်ကနေဟင်းလေးတွေထည့်ပေးလိုက်ခြင်းသေးတယ်တဲ့ဘာလေးတွေတဲ့
အဲ့ဒါကြောင့်၅စင်ကြိုက်တစ်လုံးဖရာတဲ့ပါတယ်လေဘုန်းကြီးကလည်းသဘောတွေကြာနော်ဒီတကတော်တော်သဘောကောင်းတယ်တို့ဘဝအတွက်နောက်ရက်ပါတောင်မှ तू ကဒီဟင်းလေးတွေလှုပ်ပေးအောင်ဆိုတော့တော်တော်သဘောကောင်းတာပဲကဲရှင်မယားအဲ့ဒါတတိတော့ပင့်ပြီးပြီဆိုတော့နက်ပြန်သင်္ကန်းလူမာကလည်းအခုမှဆိုတော့အချိန်မရှိတော့ရှင်ဘုရားရဲ့ကြောင်းမှာအကောင်းဆုံးသင်္ကန်း၅စုံဘုရားတဲ့ဘာ၅စုံနဲ့လဲဘုန်းကြီးကလည်းအဲ့ဒါဗီယိုထဲလိုက်ပြီးအကြည့်ကြည့်ထောင်ကြည့်လိုက်ဒီသင်္ကန်းမကောင်းသေးဘူးဒီသင်္ကန်းမကောင်းသေးဘူးကောင်းတဲ့သင်္ကန်းကြည့်တယ်အကုန်ချသတိ၃လုံးကြည့်တယ်ချလွတ်လိုက်တယ်နော်အဲ့ဒါတွေအကုန်ထုတ်ပေးလိုက်တယ်တကားတော့ကလာတော့ကတော့သူ့အတူဒီတိုင်းလေးလာတာပြန်ကြတော့တက္ကစီငှားပြန်ရနော်ဘာငှားပြန်သွားတက္ကစီငှားပြီးတော့အဲ့ဒါပစ္စည်းတွေနဲ့ပြန်သွားရှင်မဒီလိပ်စာတိုင်းကြွခဲ့ပါဗျာတဲ့လိပ်စာလေးလဲကြာကြာနန္ဒနာမည်နဲ့အိမ်နံပါတ်နဲ့အတိအကျဘုန်းကြီးကလည်းမနဲ့လင်းလာတဲ့အခါကျတော့သူ့တန်ခါများနှိုးပြီးဟာထားကြဟာတဲ့နောက်ကျနေလိမ့်မယ်နော်ကားသွားခေါ်ကြည့်တဲ့ဘာသွားခေါ်ကြည့်တယ်လဲအဲ့ဒါသွားပြီးတော့အပြင်ထွက်ပြီးကားငှားပြီးတော့တန်ခါ၅ပါးသင်္ကန်းယုံပြီးတော့အဲ့ကားပေါ်ထိုင်ပြီးတော့ပြောခဲ့တဲ့လိပ်စာတိုင်းလိုက်တယ်ဟိုလဲရောက်သူပြောတဲ့ရက်ွက်တော့ရောက်သူပြောတဲ့အိမ်နံပါတ်တိုင်းလည်းတွေ့တယ်ကားလည်းပဲရှေ့ရက်လိုက်ရောတကားတွေကထွက်လာပြီရှင်မရတော့ဘယ်ကြွမှာတော့ဖေဟာပါတယ်လေဘယ်ကြွမှာတော့ဖေဟာရှင်မရဘာရှာတာတော့ဆိုတော့တကားရဲ့နာမည်ပြောလိုက်တဲ့ခါကျဟာအိမ်နံပါတ်ကတော့ဟုတ်တယ်ဖေဟာလမ်းနံပါတ်လည်းဟုတ်တယ်နာမည်ကတော့တပည့်တော်နာမည်မဟုတ်ပါဘူးတဲ့ကဲအဲ့ဒါနဲ့ပဲဘုန်းကြီးများကအကုန်လုံးရှုံးနော်မရှုံးဘူးလားအေးအဲ့ဒါကားကလည်းရှုံးသေးတယ်ဂျိုင်လည်းရှုံးသေးသင်္ကန်းလည်းရှုံးသေးပကံခွက်ရောက်တွေကလည်းရှုံးသေးမရှုံးဘူးလားအေးအဲ့ဒါမျိုးလာပြီဘုန်းကြီးကြောင်းလာတောင်လှဲ့တယ်ဟုတ်လားနော်လိန်နဲ့ညာတဲ့လူတွေမရှိဘူးလားဦးဇင်းတို့ကြောက်တာကအဲ့ဒါကြောက်တာဟုတ်လားနော်လူချင်းလဲညာဘုန်းကြီးလဲညာဘုန်းကြီးအချင်းချင်းလဲညာလူချင်းချင်းလဲညာဆိုရင်ဒီလောကကြီးနေဖို့ကောင်းသေးလားမနေခြင်းပဲသွားနေကောင်းအောင်နေရမှာဘာလို့ရမှာလဲအေးကောင်းအောင်နေတော့အပြင်ဒီလောကမှာနေလို့ရတယ်ဟုတ်လားအဲ့ဒါကြောင့်ကိုချင်းတရားပြတ်တာလောက်ကြောက်เสียကောင်းတာမရှိဘူးရှိရလားဘယ်နေရာသွားငွေပါမရမယ်ဆိုရင်တော့သွားတော့တာပဲအဲ့ဒါပြက်စီးတော့တာဘာလို့တော့တာလဲအေးအဲ့ဒါမျိုးမဖြစ်ဖို့ရအရေးကြီးတယ်လူဘဝကိုစဉ်းစားကြည့်ပါတဘဝတည်းမဟုတ်ဘူးတန်တရာမှာတို့ကျင်လေကြရအောင်ကျင်လေရဘူးလားဦးဇင်းတို့လည်းကျင်လေရမယ်တို့သူတော်စင်များလည်းကျင်လေရမယ်အေးအဲ့ဒါကြောင့်သူကတိဘဝရောက်ဖို့ရခဲရင်သလားမခဲရင်ဘူးလားလုံရက်တွေလိုက်ပြီးတော့ကြည်လေခဲရင်လေပဲအဲ့ဒါကြောင့်ဗုဒ္ဓကရခဲ့တဲ့တရားစုပေါင်းဘယ်နှမျိုးလဲမှတ်မိရဲ့လားကဲပြောကြည့်ပါကောင်းရာဒုက္ခတိရောက်ဖို့ရာခဲရင်တဲ့စုပေါင်းဘယ်နှမျိုးအဲ့ဒီ၄မျိုးကိုတို့သူတော်စင်များတည်တည်ချာချာမှတ်ပြီးတော့ငါလုပ်တဲ့စီဝါရေးကတရားသလားမတရားဘူးလားကိုပြန်မေးငါရထားတဲ့အချမ်းရံကတရားသလားမတရားဘူးလားငါအသက်တူရတူချောင်းဘာတွေများလုပ်နေတယ်လဲငါဘဝဟာဒုက္ခတိကိုရောက်နိုင်တဲ့အနေထားရှိမရှိဘုပြန်မေးရအခုချိန်မှာ break အုပ်လို့ရသေးတယ်ရသလားမရဘူးလားအေးအဲ့ဒါအသက်ရွယ်ကြီးသွားရင်တော့ break ကပေါက်တော့တာအုပ်လို့ရသေးလားဟုတ်လား60 80 80ဖြစ်လာတော့ break ကပေါက်ပြီအဲ့ဒီအချိန်ရောက်မှနောက်ပြန်လှည့်မယ်ဆိုလှည့်လို့အချိန်မီသေးလားဂရင်မောပက်လက်လံမှာငါလုံးမိတာတွေတော့မှားပြီဟေးဘယ်တော့ကတော့ငါဘာမလုပ်လိုက်ရဘူးဘယ်တော့ကတော့ဘာမလုပ်လိုက်ရဘူးလို့သွားပြီးတော့ဘလောက်ဖဲအော်တန်မှုရှိသေးလားအေးအဲ့ဒါကြောင့်ခုတို့သူတော်စင်များအဲ့လောက်ဆိုးဝါးတဲ့အဖြစ်များရှိနေရင်ဒီနန်းကရက်တန်းကရက်လို့မရဘူးလားကိုယ်တိုင်လည်းကိုချင်းတရားကောင်းအောင်နေသူတော်ဘာကိုလည်းကောင်းအောင်တိုက်တွန်းလို့မရဘူးလားအေးအဲ့ဒါလောကမှာဗါတယ်ပြောရင်လူဘဝမှာရခဲ့တဲ့တရားဘယ်နှပါးတယ်လဲ
နောက်တစ်ခုကြည့်လိုက်လို့ရှင်လောကမှာနေကြတဲ့ပုဂ္ဂိုလ်များသူရောကိုယ်ရောလောကထဲနေနေတာမှန်တယ်အဲ့ဒီနေနေတဲ့ပုဂ္ဂိုလ်ထဲမှာတချို့ပုဂ္ဂိုလ်တွေကဘာတွေဖြစ်နေတယ်လဲလို့ပြောရင်ဘဝချမ်းသာဆုံးရှုံးနေကြတာတဲ့ဘာတယ်လဲဘဝချမ်းသာဆုံးရှုံးပြီးတော့နေကြတာဘဝချမ်းသာဆုံးရှုံးတဲ့ပုဂ္ဂိုလ်စုပေါင်းဘယ်နှယောက်ရှိလဲစုပေါင်း9ယောက်ရှိတယ်အဲ့ဒီ9ယောက်ကဘာတွေလဲလို့ပြောရင်နံပါတ်1ဝိသမလောဘနဲ့အသက်ရှင်နေသူတဲ့ဘာတယ်လဲဝိသမလောဘနဲ့အသက်ရှင်နေသူလောကထဲမှာအသက်ရှင်နေတာတော့မှန်တယ်သူလုပ်တဲ့စီးပွားရေးတွေကြည့်လိုက်ရင်ဘာတွေနဲ့ပဲလုပ်လဲဝိသမလောဘနဲ့လုပ်တာဘာလောဘနဲ့ဝိသမလောဘဆိုတာကမမျှတတဲ့လောဘဘာလောဘလဲသူ့ဘဝတက်လန်းသူရှေ့ရောက်ရေးပဲကြည့်ကြံတဲ့ပုဂ္ဂိုလ်ကိုခေါင်းနဲ့လုံးဝထည့်မတွက်ဖဲနဲ့နေတဲ့လူတွေရှိသလားမရှိဘူးလားအဲ့ဒီပုဂ္ဂိုလ်တွေဆိုရင်ဘာချမ်းသာဆုံးရှုံးလဲလူဘဝချမ်းသာဆုံးရှုံးတယ်ဘာဆုံးရှုံးထင်ရတာတော့သူ့ကြည့်လိုက်ရင်ချမ်းသာနေတယ်ထင်ရတာပဲဟုတ်လားအဲ့ဒါမျိုးဝိသမလောဘနဲ့အသက်ရှင်နေရတဲ့ပုဂ္ဂိုလ်ဒီအမြဲတမ်းကြောက်လန့်နေရတယ်နော်အမြဲတမ်းမကြောက်ပါဘူးလားကိုကလှုပ်ထားတာတွေကမဟုတ်တော့ငါစည်းစိမ်ဘရော့မြန်ပြုတ်မလဲကြောက်ရသလားမကြောက်ရဘူးလားကြောက်ရတယ်ဘယ်အန္တရာယ်နဲ့ကြုံမလဲကြောက်ရသလားမကြောက်ရဘူးလားထင်တာကတော့နဘေးလူကကြည့်တော့သူ့ဘဝဟာလုံးဝစိုးပြေးနေတယ်လို့ထင်ရတယ်ဒါပေမဲ့သူ့မှာကိုယ့်တက်ပို့ပြီးတော့ကူမနေရဘူးလားအဲ့ဒါမျိုးပူကြီးနဲ့ပဲနေရရင်အပူနဲ့ပဲလမ်းလျှောက်နေရရင်တရက်ပြီးတရက်ဒါပဲတွေးပြီးတော့နေတော့ချမ်းသာတယ်ထင်ရပေမဲ့တကယ်တမ်းကတော့လူဘဝချမ်းသာရှုံးသလားမရှုံးဘူးလားအဲ့ဒါကြောင့်လူဘဝချမ်းသာရှုံးတဲ့ပုဂ္ဂိုလ်တွေမှာနံပါတ်1ပါတယ်လေဝိသမလောဘနဲ့အသက်ရှင်နေတဲ့သူတဲ့ပါတယ်လေအေးနောက်တစ်ယောက်ကကြတော့ဘာလဲလို့ပြောရင်ဒေါသကြီးတဲ့သူတဲ့ပါတယ်လေဒေါသအားကြီးတဲ့သူလောကထဲမှာနေပြီးတော့နည်းနည်းလေးမှတိခံစိတ်မရှိဘူးထစ်ကနေဆိုဒေါသထွက်ထစ်ကနေဆိုဒေါသထွက်ထစ်ကနေဆိုတတ်လိုက်မလားထိုးလိုက်မလားချလိုက်မလားကြီးတဲ့ဖြစ်နေရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝသည်ဘဝချမ်းသာခံစားနိုင်ရဲ့လားသူလှုပ်ထားတဲ့အမှုတွေကိုပြန်ပြီးတော့ကြည့်လိုက်တာနဲ့တပြိုင်နက်ဟုတ်လားငါဘယ်တော့မှတော့ဘု து ကိုမတရားလုပ်ဘူးဘယ်တော့မှတော့မတရားလုပ်ဘူးတဲ့ငါအလှည့်မြန်ရောက်လာမလားလို့အမြဲတမ်းမကြောက်ရဘူးလားကြောက်ရတယ်ပူပန်ရတယ်အဲ့ဒါကြောင့်မို့ဘဝစည်းစိမ်ဥစ္စာချမ်းသာရှုံးတဲ့ပုဂ္ဂိုလ်ထဲမှာနံပါတ်1ပုဂ္ဂိုလ်ကဘာတယ်လဲဒေါသကြီးတဲ့သူတဲ့ဘာတယ်လဲဘယ်နှယောက်ရနံပါတ်1ကဒေါသကြီးတဲ့သူတဲ့နောက်တစ်ခုကကျတော့တွေးဝေထိုင်းတိုင်းမိုက်နဲ့နော်တွေးဝေထိုင်းတိုင်းမိုက်နဲ့အမြဲတမ်းနေတဲ့သူတဲ့ဗါတယ်လေတွေးဝေထိုင်းတိုင်းမိုက်နဲ့အမြဲတမ်းနေတဲ့သူလောကထဲမှာအဲ့ဒါမျိုးလူတွေရှိသလားမရှိဘူးလားသွားပြီးတော့ကြည့်လိုက်ရင်ဘာလုပ်ငန်းမှမယ်ရမရှိဘူးသူလုပ်တဲ့လုပ်ငန်းတွေကြည့်လိုက်ရင်လည်းပဲဘရောမှတတ်ရမရှိဘူးဘာလို့လဲပြောရင်စိတ်ကကြည်ရဲ့လေအမြဲတမ်းတွေးဝေထိုင်းမိုက်ပြီးတော့နေတယ်အဲ့ဒါမျိုးလူတွေရှိသလားမရှိဘူးလားအဲ့ဒါမျိုးပုဂ္ဂိုလ်ဒီလည်းပဲတကယ်ဘဝရဲ့ချမ်းသာရရလားလူဘဝချမ်းသာကိုဆုံးရှုံးနေသူပဲမဆုံးရှုံးဘူးလားအားကြောင့်ဘယ်နှယောက်ရကဲပြောကြည့်ပါဦးဘာတွေလဲတွေဝေထိုင်းမိုက်နဲ့နေတဲ့သူတဲ့နောက်တစ်ခုကကြတော့စိတ်ဓာတ်တည်ငြိမ်မှုမရှိဘဲနဲ့နောင်တပူပန်တတ်တဲ့သူတဲ့ဗါတယ်လေချို့စိတ်ဓာတ်ကအခုတစ်မျိုးတော့ကြတစ်မျိုး
ခုသွားမိလိုက်ရင်ဟုတ်ပါတယ်တော်လင်းနေသွားမိလိုက်မဟုတ်ပါဘူးခုသွားမိလိုက်ရင်အစင်ပြေပါတယ်တော်လင်းနေသွားပြီအစင်မပြေပါဘူးအဲ့ဒါမျိုးလူတွေရှိသလားမရှိဘူးလားအဲ့ဒါမျိုးပြောတဲ့ပုဂ္ဂိုလ်ဒီသူကိုယ်တိုင်ကစိတ်ဆင်းရဲစရာမကောင်းဘူးလားနဘေးလူလည်းပဲစိတ်ဆင်းရဲရသူကိုယ်တိုင်လည်းပဲစိတ်ဆင်းရဲရဘာလို့စိတ်ဆင်းရဲရတယ်လဲလို့ပြောရင်ငါအမြန်ဒီလိုပြောလိုက်လို့တယောက်ယောက်ကမှတ်ထားပြီးတနေရာရာမှမြန်ငါချလိုက်မလားလို့ကြောက်ရသလားမကြောက်ရဘူးလားအေးနောက်တစ်ခုကကြတော့ဒီလူကစိတ်တက်မတည်ကြည်ုံနဲ့မဟုတ်ဘူးပြီးမှနောင်တပူပန်တတ်တယ်ဘာလို့တာလဲနောင်တပူပန်တတ်တယ်ဆိုတော့ဒီလုပ်ငန်းလေးတော့ငါလုပ်လိုက်တာမှားသွားပြီဟာငါတော့ဒီလိုမလုပ်လိုက်ရတာတော့မှားသွားပြီလုပ်ပြီးတဲ့အလုပ်ကိုလည်းပဲသွားပြီးနောင်တရမလုပ်လိုက်ရတဲ့အလုပ်တွေကိုလည်းသွားပြီးတော့နောင်တရတဲ့လူလောကဓမ္မရှိသလားမရှိဘူးလားအေးအဲ့ဒီပုဂ္ဂိုလ်မျိုးလေတစ်သက်လုံးမှာအဲ့ဒီတိုင်းသွားချမ်းသာမှုဆုံးရှုံးသလားမဆုံးရှုံးဘူးလားအေးအဲ့ဒါကြောင့်ဘယ်နှယောက်ရ၄ယောက်ရနံပါတ်1ကစိတ်ဓာတ်မတည်ငြိမ်မဲနဲ့နောင်တရတဲ့သူတဲ့ဗါတယ်လေစိတ်ဓာတ်မတည်ငြိမ်မဲနဲ့နောင်တရတဲ့သူဘယ်နှယောက်ရ5ယောက်မလှုပ်လိုက်နဲ့ဘယ်နှယောက်လဲ4ယောက်ဘယ်နှယောက်ရလဲနောက်တစ်ယောက်ထည့်လိုက်တန်တရာမျက်လုံးနဲ့အမြဲတမ်းနေတဲ့သူတဲ့ဗါတယ်လေအဲ့ဒါမျိုးလူတွေရှိသလားမရှိဘူးလားရှိတယ်လူတယောက်ကြည့်လိုက်တာနဲ့ကိုယ့်အိမ်ရောက်လိုက်လို့ဘိုးဘက်ကထောင်ကကြည့်ဒီဘက်ထောင်ကတေချာကြည့်ပြီးတော့ဒီကောင်ငွေလာချီးတာလားလာတဲတာလားလာလိန်တာလားဆိုအကောင်းကိုတစ်ချက်မှမမြင်ဘူးမြင်ရလားအေးအဲ့ဒါမျိုးလူတွေလည်းပဲလောကထဲရှိသလားမရှိဘူးလားအဲ့ဒါမျိုးလူတွေရှိနေတဲ့အတွက်ကြောင့်လောကကြီးကလည်းပဲသူကလည်းကိုယ်တန်တရားဖြစ်ကိုကလည်းသူ့တန်တရားဖြစ်တန်တရားကဘာတွေဖြစ်မနေဘူးလားအေးအဲ့ဒါမျိုးဖြစ်နေအဲ့ဒါကြောင့်မို့တန်တရားဆိုသည်မှာရှိတဲ့နဲ့နန်းတော်ရှိပေါ့အလွန်အကျွံတန်တရားရှိရင်နောက်ပိုင်းကိုဇနီးကိုတောင်မှတန်တရားရှိကိုလင်သားကိုတောင်တန်တရားရှိရင်အဲ့ဒီဇုံတွဲမျိုးရရှိမြဲနိုင်ရလားအပြင်းများထွက်သွားလိုက်ရင်တော်နဲ့ပြန်မရောက်ရင်ဘယ်သွားနေတာလဲမသိနော်ဘာတွေသွားလုံနေတာလဲမသိဘူးဆိုဒါမျိုးတွေရှိသလားမရှိဘူးလားအေးအဲ့ဒါမျိုးတန်တရားသိကြီးလွန်းတဲ့ပုဂ္ဂိုလ်များဆိုလို့ရှိရင်လည်းဘဝချမ်းသာရနိုင်ရလားပေါင်းတော့ပေါင်းနေတာပဲကြောက်ကြောက်လန့်လန့်နဲ့အပြန်လှန်ဟုတ်လားနော်အဲ့ဒါမျိုးဖြစ်သလားမဖြစ်ဘူးလားကိုတလောကမန်းလေးမှာကြားလိုက်လားဒကာကနေပြီးတော့ဒကမကိုတတ်ပြစ်တာကြားလိုက်လားဟုတ်လားနော်အေးအဲ့ဒါဒကာနေဒကမကိုတတ်ပြစ်တယ်တဲ့အဲ့ဒါဒီမန်းလေးတင်ဖြစ်သွားတာမန်းလေးကလည်းတပြေးနဲ့တောင်းကျမ်းလာရင်ကျမ်းဘူးလားဓမြတိုက်တာကြားလားဓမြတိုက်တယ်အနုချမ်းစီးတယ်အခုတတ်တယ်ဖြစ်သလားမဖြစ်ဘူးလားနောက်ဟိုးတနေ့ကဈေးနှမ်းမယ်တယောက်ကြတော့ဒကမ2ယောက်ရှိုးပြပြီးတော့သွားတော့နော်ဘာပြပြီးသွားလဲသူ့အိမ်ရှိတဲ့ပစ္စည်းအကုန်ဝစ်ချနော်အကုန်ဝစ်ချလာတော့လေဘင်းမှာဆွဲထားတဲ့အဲ့ဒီဆွဲကြိုးကိုလည်းဆွဲပြီးတော့နော်ဖြတ်သွားတယ်လူကိုလည်းပဲခေါင်းရိုက်သွားတယ်ဒကမ2ယောက်နော်ဆွဲကြိုးလည်းပါသွားလူလည်းပဲဆေးုံရောက်သွားတယ်နော်နေခင်းကြောင်တောင်ဖြစ်တာပြိတ္တိဘယ်ချိန်ဖြစ်တာအဲ့ဒါဇာရိတ္တတွေဘာဖြစ်လဲစီးပွားမရှိရင်အဲ့ဒါပဲအဲ့ဒါကြောင့်စီးပွားကိုကြိုးစားပြီးတော့လုပ်စီးပွားရေးမရှိဘူးဆိုရင်ကြံတဲ့ဇာရိတ္တတွေကအကုန်ပြက်ဇာရိတ္တပြက်ရင်လည်းပဲစီးပွားရေးကအကုန်ပြက်လိုက်တယ်ပြက်သလားမပြက်ဘူးလားအေးအဲ့ဒါကြောင့်မို့ဦးဇင်းတို့ကတော့ဇာပြက်မှာတော့တော်တော်ကိုကြောက်ကြောက်သလားမကြောက်တို့အနုချမ်းစီးတာကြားလားဖျားကြီးမြောက်မှုတင်ဖြစ်သွားတယ်နော်ဦးဇင်းဆုံးလိုက်အိမ်အဟောင်းပေါ့နော်ဦးဇင်းတို့ကိုရင်ပေါက်စမန်းလေးရောက်ခါတာက9နှစ်သားလောက်ကရောက်အဲ့ဒီအိမ်ကိုရောက်တော့ဦးဇင်းတို့10နှစ်သားလောက်ကနေစကြောင်းဆုံးခံထိုင်ခဲ့တယ်ထိုင်ပြီးတော့25နှစ်ရောက်သည့်အထိအဲ့ဒီအိမ်မှာထိုင်ခဲ့ပြီးတော့အခုဝင်ပြီးတော့အနုချမ်းစီးသွားတာကြသူ့အိမ်မှာဖြစ်သွားတယ်နော်ဖျားကြီးမြောက်မှုဖြစ်တယ်လူတယောက်ကနေပြီးတော့ဝင်လာပြီးတော့